အားလုံးပဲမင်္ဂလာပါရှင် Techno Live ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီဗီဒီယိုလေးမှာတော့ HDMI နဲ့ဒီ display port ရဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ရှင်အရင်တစ်ခါကဗီဒီယိုလေးမှာတော့ HDMI နဲ့ VGA port ပေါ့နော်အဲ့ဒီနှစ်မျိုးရဲ့ကွာခြားချက်လေးနဲ့အသုံးပြုပုံလေးတွေအသုံးဝင်ပုံလေးတွေကိုပြောပြပေးသွားတာဖြစ်ပြီးတော့ပေါ့နော်အခုတစ်ခေါက်မှာတော့ display port လေးနဲ့ပတ်သက်ပြီးတော့လည်းအကုန်လုံးပေါ့နော်သိချင်ကြလိမ့်မယ်လို့ထင်ပါတယ်ဒီ HDMI နဲ့ display port ရောဘယ်လိုကွာခြားချက်လေးတွေရှိနေမလဲဆိုတာကိုပြောပြပေးသွားမယ်ပေါ့နော်အဓိကအားဖြင့်တော့ပေါ့နော်ဒီ HDMI ပေါ်ကတော့နံပါတ်1နေတဲ့ဆိုရင်ပေါ့ HDMI ပေါ်ကတော့ဒီပြီးခဲ့တဲ့ဗီဒီယိုမှာလည်းပြပြပေးပြီးသားဖြစ်သွားပြီဆိုတော့အချင်းတော့ပြန်ပြီးတော့ပြပြပေးသွားမယ် HDMI ပေါ်ကတော့ပေါ့နော်ပုံမှန်ပေါ့နော် entertainment တွေ TV တွေနဲ့ဆိုရင်တော့ 12 အသုံးပြုကြရတယ်ပေါ့နော် HDMI ပေါ်ကကျ standard ဖြစ်တယ်တကဘာလုံးမှာဆိုရင်တော့ HDMI ပေါ်ကအသုံးများဆုံးဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုမျိုးကွန်ပျူတာတွေ TV တွေ projector တွေ monitor တွေမဆိုတွေ့ရလေးအရှိဆုံးပေါ့နော်ပေါ်ဖြစ်ပါတယ် HDMI ပေါ်ကလည်းအရင်အလုံးလုံးကောင်ကရှိတ်ဆက်ရအဆင်ပြေပြီးတော့သုံးလို့ကောင်းတယ်ပေါ့နော်resolution ပိုင်းမှာဆိုရင်လည်း 4K တွေ 8K တွေထိကိုမြင့်မားတယ်ပေါ့နော် display ပေါ်မှာရောဘယ်လိုမျိုးအားသာချက်တွေရှိလဲ display ပေါ်ကကြတော့ professional world တွေမှာဆိုရင်တော့ပို့ပြီးတော့အသုံးများပါတယ်ရှင် display ပေါ်မှာဆိုရင်ဒီ gaming monitor တွေ gaming PC တွေပေါ့နော်အဲ့လိုမျိုးအဓိကသုံးသင့်ပါတယ်ဘာကြောင့်လဲဆိုတော့ resolution ကကြတော့အရန်ကိုမှမြင့်မားတယ်ဒီ display ပေါ်ကကြတော့ performance ပိုင်းတွေအဓိကအသုံးပြုတာဖြစ်ပါတယ် display ပေါ်မှာဆိုရင် computer အသုံးပြုသူတွေနဲ့ပေါ့နော် gamer တွေအတွက်အဓိကရွေးထုတ်လုပ်ထားတာဖြစ်ပြီးတော့ဒီ PC monitor တွေ graphic card တွေတက်ဆိုရင်အရန်ကိုမှအလွန်မြင့်မာတဲ့ဆွမ်းဆောင်ရည်တွေကိုရရှိတာဖြစ်ပါတယ်ရှင်။အဲ့နောက်တစ်ခုရှိတာပေါ့နော်ဒီ display port ရဲ့အားသာချက်ကကြတော့ daisy chaining လို့ခေါ်တဲ့နည်းပညာပိုင်းပါဒီ monitor တစ်လုံးနဲ့ချိတ်ဆက်ပြီးတော့နောက်ထပ် monitor လုံးနဲ့ထပ်ပြီးချိတ်ဆက်ခြင်းနဲ့ဆိုရင်ကျိုးတွေအများကြီးကိုကုန်ခံနေကြမလို့ပဲနဲ့ပေါ့နော်ပထမ monitor နဲ့ဒီဒုတိယ monitor ကိုလိုလျောက်ပဲကျိုးလေးနဲ့တွဲပြီးတော့ချိတ်ဆက်ရရုံပဲပေါ့နော် HDMI မှာတော့အဲ့ဒီအပိုင်းလေးတော့ပေါ့နော်အားနေတယ်ဆိုပေမဲ့လို့ဒီ display port ရဲ့အားသာချက်ကိုပဲဆက်ပြီးပြောရမယ်ဆိုရင်ဒီ display port ကကြတော့ refresh rate တွေအရင်ကမြင်ပါတယ်ပေါ့နော်ဒီ monitor တွေမှာဆိုရင် 144Hz တို့ 240Hz တို့ကတော့ပေါ့နော်ပါတယ်အဲ့လိုမျိုး monitor တွေမှာဆိုကျင်းစီရဲ့ display port ပါလိမ့်မယ်ဘာကြောင့်လဲဆိုတော့ဒီ high rate တွေဒီ refresh rate တွေပေါ့နော်မြင့်ပါတယ် monitor တွေမှာဆိုကျင်းစီရဲ့ display port ကတော့သုံးတယ်ဒါပေမဲ့ဘလို့အချိန်မျိုးမှာဆိုရင် display port နဲ့ VGA port ကရွေးချယ်ပြီးတော့ဝယ်ယူသင့်တာလဲဆိုတော့ professional တွေအတွက်ပေါ့နော် gamer တွေအတွက်ကိုတည်တဲ့အသုံးပြုခြင်းနဲ့ဆိုရင်ဒီ display port ကိုရွေးချယ်သင့်ပြီးတော့ HDMI port ကကျတော့ standard port တစ်ခုလည်းဖြစ်တယ်နေရာတိုင်းမှာတွေ့ရများဆုံးဖြစ်တဲ့ကြောင့်မလို့ projector တွေ monitor တွေဒီ computer တွေနဲ့ချိတ်ဆက်မယ်ဆိုရင်ဒီကကြတော့ပေါ့နော်အရင်ကိုအဆင်ပြေတယ်ဒီ entertainment တွေအတွက်တို့ပြောရမယ်ပေါ့နော်ဒီနေ့ဗီဒီယိုလေးမှာတော့ဒီ display port နဲ့ HDMI ရဲ့အကြောင်းလေးကိုပြပြပေးသွားတာဖြစ်ပါတယ်ရှင်။ဒါချက်တစ်ခုအနေနဲ့ဆိုရင်ဒီလိုမျိုးပေါ့နော်ဒီ Type C to display port Type C to HDMI port တွေလည်းရရှိနိုင်ပါတယ်။နောက်ဗီဒီယိုတွေမှာဆိုရင်ဒီ Type C to HDMI တို့ Type C to display port တွေနဲ့ပတ်သက်ပြီးတော့ပြပြပေးသွားအောင်ပါပဲပေါ့နော်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။အဓိကအားဖြင့်တော့ display port နဲ့ HDMI port ရဲ့ကွာခြားချက်လေးတွေကိုပြပြပေးသွားတာဖြစ်ပြီးတော့ပေါ့နော်။ထပ်ပြီးတော့သိချင်တာလေးတွေရှိရဲကိုယ်မှသိနေတာမျိုးလေးကိုထပ်ပြီးပြပြပေးချင်တာလေးတွေရှိရဲဆိုရင်လည်းပေါ့နော်။ Techno Live ရဲ့ Viber တွေဖုန်းနံပါတ်တွေပေါ့နော်ဒီ Page Messenger တွေကနေတစင်းလာရောက်ပြီးတော့လဲဆွေးနွေးတိုင်ပင်လို့ရပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုတွေမှာလည်းဆုံတွေ့ကြအောင်မယ်နော်အားလုံးကိုတတ်တာပါ